asli mau tahu ya. Aduh, gua cincin lah. Oke, Pak. Nah. Oke, dua dong. Iya, cincin, Pak. Aku juga lah. Oke, dua dong. Pas aku nggak bawa, no? Nggak bawa, no? Aku bawa, no? Oke, gue start nih. Nah, gue udah pas aku. Gue start, Pak, Bi. Juga lah, tablu itu ada. Hoba, tata iku, ha. Ayo, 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 ayo. Mana bab ya no? Mana bab ya? Sade yasih. Ya oh ya. Ya oh ya. Mana bab ya? Ya oh si bab ya no? Tadi sampai bab. Mana belum nala? Awal ya. Ya oh bab ya. Ya oh bab ya no? Ini lebih jauh mana? Lebih kuih mana? Soalnya ini lebih jauh mana? Ah, mabur aku kuih bab ya. Kita pisah dulu melarau dulu jauh lebih no? Senang sebab jauh lebih. Adik bab ya no? Terus biasa baca tu lagi, lu lu biasa. Apa kalau abisnya? Dah lu biasa dah. Kalau ni kalau abisnya. Jauh sangat, ngarang ni. Kau ni sampai ke rumah dia, no? Walaupun, jangan tahu minglah. โอเคว่ะชิชิเป้ปันนาชิเป้ชิชิเป้เต็มมาแล้วแต่ชิเราไปแล้วชิมาว่ะมีวะพี่ไปเถอะเฮ้ยเอาตรงเลยก็เอาเนี่ยเอามาเลยนะโคไรเสียนะเก็บชิโอ้ยไม่ใช่ท่านนี้ก็เลยจะชิมาแล้วเอาไปแล้วไปอ่ะมาเนี่ยก็ต้องมาอย่างนั้นโอ้โหเป็นอะไร แล้ววันมาแล้ววันมาตาอีสามเป็นวันนี้คุณดูว่าเนี่ยไปจ่ายก็เอาวันนี้มาตัวเราคุณจะเต็มเท่าเราคุณรู้เลยเสียเลยไปวิบากเดี๋ยวนี้เอาวันนี้ตัวนี้ชอบวันมาชุดนี่ไม่จีบอ่ะชุดเป็นตัวเลยโอ้โหเรื่องสามเป็นตัวเลย เออพี่เฮ้ยไปบ้านเราเดี๋ยวช่วยกันเอาคนดูเจ้าเลยเอาคนดูเจ้ามาน้องสาวไปใครมาเฮ้ยใช่ไหมใช่ไหมชิโรยมาสามพันบาทลูกสาวเชื่อใจมาได้ใช่ใช่ไปว่าไปเลยไปวันละบาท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 วันละ
အကျော်ဘိုးပြောတာနော်ရှင်းခဲ့လေဆိုတာကောင်းလေလာပါဗျာလာပါဗျာလာပါဗျာသာရင်ရှိပါမောမောတမတ်တစ်ခါကောနှစ်ယောက်ပဲပြောသုံးယောက်မပြောနဲ့ပြောလို့နားရစီညာနေရပဲလူပြီးတော့ပြောနေပြောကြဘယ်လိုပြောမှာလဲတို့နားထောင်နေမှာဟေးကြီးပါပြီဗျာone let ball the new you know kriya ta lo kriya ta chi le bi ya we ba le bya no kriya pyo da na ma le let one ma let ba ba ni ma le so ko yi ma twa le de da no let you le bi ya ba a pe ya pyo pyo ba chi tu chin ma le ni le ba ဒီဘွဲအနည်းဆုံး2နာရီနဲ့3နာရီကြာကြာမယ်ဗျာနော်ပါသောက်ကံဖြစ်တယ်လို့နော်ကြာမကြာလောက်ဘူးဟုတ်လေကွယ်လေchainmaw eh
န် share တွေတဲ့ပြီးတဲ့ပျောက်ချင်းနေတိုင်းကိုကျေးဇူးအများကြီးတင်ပါတယ်ဗျာနော်မဖေးရလူတော့ကျမ်းမာရေးယူဆိုင်ကြပါအားပါတယ်ကျွေးရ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 တယ်ကျွေ
one off ဖြစ်သွားပြီဗျာနော်one off ပါကေမလေးပြပါဘာလို့ဆိုကိုရရှိသေးလားစားမဲ့ချိန်မှာကေမလေးစားပါရင်ဘယ်တော့ကြောက်နေပြီပါတော့ပါလာတော့မစားကြဘူးဘုန်းလေဗျာသစားကြီးရယ်ဝမ်ဟောပါပဲဗျာနော်ဝမ်ဟောပါဗျာဟုတ်ကဲ့ပါသစားကြီးရယ်ဟုတ်ကဲ့ပါနော်ငါမအရင်ပြည့်တဲ့လူရယ်နိုင်ပါဗျာဟောလေဗျာဟုတ်ကဲ့ရပါဗျာကျေးဇူးပါဘုရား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 ဒီမှာလို့ဥပ္ပံဥပ္ပံခုံခုံနဲ့ခုံဖိနေအောင်အေးညောင်းလို့တဲ့ဘယ်ဖြစ်လဲမထိုင်နေမင်းစရာခိုင်းနေတယ်အန်ချာကြီးဟုတ်ကဲ့ဟုတ်ပါဗျာ။လို့ဆောက်သုံးမကြဘူးနော်မင်းတို့ဟုတ်တယ်ဟုတ်တယ်။ကိုယ့်ဆက်သမားညောင်းနေတာ။ကျွန်တော်ကတော့အပြားကျွန်တော်သုံးပါပါလား။ရှင်းနေတော့ရမ်းနေယူလာပြီ။အားမသိဘူးခဲနဲ့ကိုယ်နဲ့ထိုင်နေ။ဟောက်မှာထိုင်။ကိုယ့်ဆက်သမားညောင်းနေတာဟော။ကြောက်ကလေးနော်။ကျွန်တော်ယူသေးတာ။ဟောပါရဲ့ဗျာ။ဟောပါပါ။ဟောအော်ပါဗျာနော်။ပွဲတော့တကယ်ကြည့်ကောင်းပါလေ။ဟုတ်တယ်ဗျာ။တမက်ရဖို့တော့လွယ်လွယ်လေးတော့မရဘူးဗျာနော်။ဟေးမီကောခဏရရနော်2 1ဖြစ်သွားပြီဗျာနော်2 1ဖြစ်သွားပြီဗျာနော်2 1ဖြစ်သွားပြီဗျာနော်1 2ဆာဗစ်ချိန်မှာ1 2ဆာဗစ်ချိန်1 2ပါဗျာဟုတ်ကဲ့ပါဦးပုတ်ကျန်သားမျိုးလေးဆာဗစ်ချိန်မှာဟိုင်းနေမရဘူးဗျာနော်ဒါကိုမင်းခေါ်တာလည်းပြောပါတယ်ကျေးဝဲတွေဖြင်းတော့လာမယ်ထင်ပါတယ်ဗျာ။ဒီလာမင်းလာပါ။ဟိုးဝါမှာဗျာ။အားလိုက်စားပဲပါ။ဟဲ့ကနော်ဟိုးဒီကနေ။ဟေး။ဟိုးစားပဲချိန်မှာ1 2ပါ။1 2ပါဗျာ။ရာကွာ1 2ရာကွာ1 2ဟေး။ဘောနေဗျာ1 2ပါမှာစားပဲချိန်ပါလေနော်ဟေးမိပါလေ1 2ပါလေဒီဘက်တော့ကြာမယ်1 2ပါအခြေဝဲ
ငွေဆိုင်ရဖွဲ့ပြီးနေတယ်ဆိုတော့ဘာသာရှင်ကတော့မင်းအဆင်ရှင်ရမယ်ရေထောင်ပြောတဲ့အတိုင်းပါပဲဝမ်းစားတဲ့ချိန်ပါဗျာနော်ကျေးဇူးပါတော့ဦးဝမ်းပါဗျာတန်းခေါ်လာရဗျာနော်ဘာလို့ခွဲရဒီမှာဆန်တော့ချင်း9နာရီ82မိနစ်ပါဗျာဟုတ်တယ်တန်းဖြစ်တယ်တော့ဟုတ်လားထုတ်ကြထားတယ်ဟုတ်တယ်အဲ့ဒါလေးဝန်လေးမမြင်ပါဘူးဘယ်လိုလဲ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 အဲ့ဒါကိုညနေပြန်ဒီညနေပြန်ဒီမလေးချင်းဆောက်လာလက်ရှိတင်တာလေးတွေပေါ့နော်ဒါတော့ပြောတာပြောတာပြောတာကောင်းကောင်းနှိပ်ပြီးတာအော်ဟိုကလည်းကောင်းကောင်းနှိပ်ပြီးတာဟာကောင်းကောင်းနှိပ်ပြီးတာမဟုတ်ဘူးအဲ့ဒါမတည့်ရင်တော့တည်ယူရတော့ကောင်းလေးဖြစ်တယ်ပါ1 3 7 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 1
ပေါ်လေဗျာသတ္တိဖာ။ဆိုင်ဆိုင်ပါ။ပါလေ။ပါလေ။ပေါ်လေ။မိပါလေ။ဟုတ်လား။တိုင်းနဲ့ကောင်တော့ဘုံမဲ့အကျဉ်းကောင်တော့နမဘုခွေးနေတာဟုတ်ချစ်ပါလေဘယ်ဘာကြီးပြောတယ်လို့ပေါ့ဘာမှမပြောဘူးတက်ခင်တက်သေးပါဘာမှမဟင်းအဲလေးမလို့လားငိုင်းပဲဟုတ်ပါရဲ့ကိုကြီးဖတ်သေးပါတော့ဘုံမဲ့နဲ့နမဘာကြောင့်ဘုံမပွဲစားတော့ဒီဘက်တော့မဆောင်းကမဟုတ်တော့ကြာမှာဗျโอเคครับ2 3ครับเดี๋ยวมาครับเดี๋ยวนี้ครับน้องมาเลยมัมมาเนี่ยครับนั่นเถอะมาอ่ะดีครับก็ตําแหน่งแล้วก็เว้ยครับจริงแล้วไม่อ่ะชื่ออ่ะว้าวครับเทรี่ก็ตื่นได้ว่าอะไรပါစားပစ်ချိန်ပါဗျာနော်2 2ပါလင်းပါလင်းလာပါစားပစ်ပါလင်းလာမဟုတ်ဘူးအဲ့ဒါကိုလည်းဒါအဖက်တွေနိထိုးထည့်ပါဘုရားမင်းပြောရရဘာမှမကောင်းဘူးမှောဟိုးဟိုးမင်းလည်းစားရရဗျာဘုန်းကြီးပြတ်မနော်အာအာလိမ့်ကွာစားရစက်ဝင်ဘုန်းကြီး2 3ပါ2 3ပါဗျာနော်အမှတ်2 3ပါဗျာနော်ဖတ်တင်ရတော့ပြောင်းလိုပဲပြောင်းလိုကစားရတယ်အာဘယ်ကြောင်တကယ်ချီကောင်းပေါ်ဗျာနော်ချီနေတယ်ချီနေတယ်ချီထန်တယ်ဗျာဒီလိုနဲ့ပြလာရင်ချီတာလည်းကျန်တယ်အခုနေမန်နေဂျာကတော့မသိဘူးဗျာနော်ရပ်ပတ်ကောင်းလေဒါပရမပွဲပါเนาะဒါပါလောက်အခန့်ပွဲပါဟုတ်ပါဟုတ်ပါเนาะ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 โอเคပါကျွန်တော်ဒီလေးလေးပဲလက်ထားပြရအောင်နော်။ဒီရန်လေးပဲလက်ထားပြရအောင်။အဆိုးအဆင်းလို့ဒီမှာဆိုးလို့ပါ။အဲ့အခဏလေးလိုက်တယ်ဗျာ။ဟုတ်ပါပြီ။ဟုတ်ပါပြီ။ဟုတ်ပါပြီ။ဒီနေ့မရရ။ဟုတ်ပြီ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 ။မြင်ကြည့်ရတာလည်းရှိပါတော့ဗျာ။ဟုတ်တယ်ဗျာနော်။ရချင်းနေတော့ချစ်ချစ်ချင်ပါနဲ့ဗျာ။ဟုတ်ပါဗျာ။ရပါဗျာ။2 3 service ချင်းပါဗျာနော်။ဟုတ်တယ်ဗျာ။ဟုတ်ကဲ့ပါကိုကြီးပြောင်းများဆိုရင်နော်ဝိဌာနာကန့်ဝင်နေပါလေဆရာလေးတို့နော်နေနေနေဟေးဟုတ်တယ်ဆောင်းဝဲနေရမှာဟမ်ဆောင်းဝဲနေရမှာ
ဈာဟုန်နေရလားကိုပြောဖေးဖို့မဟုတ်လားပေါ့လေဗျာဟောကျေးဇူးချင်းတယ်ကျေးပေါင်းလို့ပါရောနော်ဘာလို့လဲကျေးဇူးလို့ပြရတော့ပြောမှောင်နေဟုတ်တယ်ဟုတ်ပြက်ကဟမ်ဆက်ချက်ဟုတ်လားကျွန်တော်ကဥပစာတက်ကဥပရူမရပါသတိုင်းမရဥပစာပြန်ထွက်မရဘူးဗျာလိုက်ကြပါထွက်ထွက်လိုက်ပြန်ထွက်လိုက်စပွဲတွေကလိုက်ကြပါတိုင်းပါရနဲ့တိုင်ကနေဟုတ်ပါလားလောဖုန်းပင်ပြည့်ချရတယ်ပြည့်ရမယ်ပြောရမယ်နော်ပြီးပါပြီပြီးပါပြီဟိုးနိ3 2 1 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 3 2
်တော့ပုံလာတော့ဆက်ဆက်ဆက်ရတယ်တို့ဘာမှမပြောင်းပါနဲ့ချောင်းမှာဒီတူတော့ခလာ itta ချင်မိုင်းနေဟုတ်ကဲ့ပါရနော်ဒါတော့ဒါတော့ဖမ်းရဆက်တော့ဆမ်းကြီးအဲ့လိုဒါကထိုးနေဖမ်းဟုတ်တော့3ပါအမေ2 3ပါတော်ရင်တော့တော့နှစ်မှတ်ခလာကြီးတို့က3မှတ်နဲ့ဆက်လက်စော်ကစားနေရပြန်နော်ဟုတ်ပါပြီဟဲ့4ပါအောင်ကြောက်မယ်ဟာတော်ရင်တက်စားပစ်လုံးပေါက်သွားရတော့ကြတာပွဲဖြစ်တဲ့အတွက်တို့နှစ်ဦးသဘောတူနဲ့ခတ်ကြတာဖြစ်ပါတယ်ဗျအမှတ်3 over ကိုကျော်သူကျေးဇူးပါဘာလို့ဆက်ပြီးသားဟုတ်တယ်3 over 3 over ကျေးဇူးနဲ့အပေးနေကျေးဇူးတင်ပါတယ်ခြားလိုက်တွေမှောင်နေတယ်တဲ့မဟုတ်လိုက်တွေကဒီတိုင်းပဲဗျအေးလေးဟိုကြံရရောပဲကွာဒီနေ့တော့ဒီနေ့အကထိုးတာတကူပဲဝါဆနာပါတာနော်အဝေးတွေရောဘောလုံးတွေဘာမှမဝါလောက်ပါဘူးဒီတက်ပါတော့သားရက်ရေပါပါဗျ3 all ပါပဲဗျအောက်တိုင်းကြာပါ3 all ပါဟုတ်ကဲ့ပါကောင်းလေးဒီအမေပါကြာကျော်တော့3လုံးပြ10ပါဗျဟုတ်တယ်ဥပြောင်းလိုက်ကြသွားတယ်နော်ပြန်ခုပြန်တက်လာပါခဏလေးစောင့်နေပါနော်ဥပြောင်းရဲ့ပြိတက်တဲ့အကုန်လုံးဒီမှာတော့ live တွေကအများကြီးရှိပါတယ်နော်အဆင်ပြေတဲ့ live ဝင်ကြည့်ကြပါအဓိက live မကောင်းလို့ပြန်နော်ကျွန်တော်တို့ဒီမှာအဆင်ပြေလို့လွှင့်နေရတာနော်အလားပါစားတဲ့ဘက်နိုင်ဖိုက်တဲ့ဘက်ပါ။ဟုတ်ကဲ့ပါ1 by 2 ကမင်္ဂလာပါ။အဲနေတော့တော့နော်။ဟုတ်ကဲ့4 3ကတော့ဘောကတက်ချင်းနဲ့လူအမှတ်တမှတ်တက်သွားပြီ။4 3ညမရပြီးသေးဘူး။ချင်းနေလာတော့ဟုတ်ကဲ့။ညမရမနက်ပြောင်းသွားတာချင်းတော့ဟုတ်ကဲ့ပါချင်းတူပါလား။မင်းပြန်မဖြစ်ဘူးဆိုတော့မမြင်တဲ့အဟာတွေရှိပါလေကနော်။အဲ့တော့အားလုံးပဲအားနာမိပါတယ်။အာဘယ်ချိန်မှာ3 4ပါလဲနော်3 4ပါပြောပြရဲတယ်မှာထွက်လိုက်တယ်ချိန်နဲ့နေချိန်ရပြည့်ချိန်ပြည့်ပါဘာဘာပြောမှန်းချိန်ပြည့်ရှိနေတာကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါသူဆုံးတော့
ပြန်ဝဲမဟုတ်ပါဘူးပြန်ဝဲဒီနေ့တည့်ရနားဖြစ်ပါတယ်မနေ့ပြန်ကြရင်ရှုံးထွက်ပွဲတွေပြမှာခတ်မှာဖြစ်ပါတယ်နော်
လေတင်းပေါ့နော်ရမ်းရှိတယ်ရမ်းရှိတယ်စပုံးပြီးတော့တော်တင်းတော်တင်းတို့နဲ့ကျန်လူနဲ့ရှုံးထပ်ပြိုင်မှာပြန်တွေ့တယ်ဗျာနော်အုပ်စုမှာမတွေ့ဘူးမဲ့ဟမ်ဟောဘိုးတော့ကလာပါတတူးရေးနေလို့မခက်ပြေတော့ပါဘူးဗျာတတူးရေးတဲ့လူတွေနော်အားလုံးပဲဒီထဲမှာရှိကျွန်တော်ခေါ်ပါကျွန်တော်တတူးရေးခြင်းလို့ပါနော်ဒီလေဟုတ်ပြီပါဟုတ်ပြီပါရုံးမကျော်ထိုင်ပေးပါတဲ့နော်တောက်ရေးတယ်မှာဘာလို့ဥပြောင်းနိုင်တာလို့ပြောတာရုံးမကျော်ထိုင်ခိုင်းတာလို့လိုင်းလဲလိုင်းလဲအာအာဂျင်နီနာနဲ့ပြင်သေးပဲတင်းကိုကြိုက်လဲတဲ့ငါပုံနှစ်လားလေးရိုက်နော်ဘာလို့ငါဒီထဲမှာအမဲဆုံးချောဆုံးဖြစ်နေတော့အဲ့လိုပဲတိုင်မပြန်ဆပ်ပြီပြန်နော်ဒီတော့ပဲအချိန်တော့ပြန်ပြန်10နာရီဆပ်မှာဖြစ်ပါလေဗျာနော်ပလေစင်ကပြောင်းသွားပြီဗျာနော်ကပလူကတက်တော့ဗျာကပလူကနေနှစ်ပတ်စီးလိုက်ပြီနော်တော်စင်တက်ပါတော့မှာဗျာနော်ပလေစင်ပြောင်းလိုက်ပြီမင်းမုံရင်ဟုတ်ကဲ့ပါကိုတန်းဝင်မဲလာကြီးဒီလိုပေါ်အပ်ပေးတယ်ချေစုများကြီးတယ်နော်ကျွန်တော်ရဲ့အမဲပလိတ်သက်တွေဟုတ်ပြောဟုတ်ပြောငါလောင်းရပြီဂျာပြီဂျာပြီလို့ဟုတ်โอเค bro ဟုတ်ကဲ့ပါ bro အမ3 4 ਹੈ နော်တော်စင်းစားပေးပါ3 4 ਹੈ ဘာလို့ဒီလိုကိုကျင်းနေပါလဲဟုတ်ကဲ့ဘာတစ်ခုလဲရှိသေးလားလဲပြောတတ်သေးဘူးကြနော်မရှိတော့သေးဘူးကြနော်အထစ်ပွဲမနှက်ပြန်ရှိပါရဲ့နော်တိုင်ပွဲပါကိုအတားရလေးဖမ်းထားတယ်ကြနော်ဟိုအတားကြီးလိုက်ထိကြတယ်ကြနော်ကောင်းပါလေကြအမှတ်4 3ပါအာဂျင်နီးယားအပြင်ဒီကျွန်တော်အာဂျင်နီးယားအပေးမှာပဲနော်ကျွန်တော်တပည့်မက်ဆီပါလို့ကျမဝင်လာမယ်ကျေလာမယ်အပေးရတော့ကျမတို့အပေးကြရတော့ဆိုနေရတော့နော်ကောင်းနေတာတန်နေကျွန်တော်ဆရာရန်ကုန်မှာပါကျွန်တော်ဆရာရန်ကုန်မှာပွဲကောင်းနေခြေွက်ခြေနေပဲနော်ဒီ39မှာလည်းခြေွက်ကောင်းနေရှိပါတယ်ဗျာ3 4 啊တော့ဝဲဟာလွဲ့လို့ပါအခုဒါ business နဲ့လွဲ့ရဝင်နေပေါင်းလိုက်ပါဘူးအဲ့ဒါကိုပေါင်းလိုက်ပါဘူးဟုတ်ပါတယ်ကိုတန်းဝင်ရေနော်ဒါကျွန်တော်စော်ကြည့်ရကျွန်တော်အားနဲ့ချက်ပါဗျာအင်းကြီးတောင်းပေးပါနိုင်ပြောနဲ့အဲ့ဒါတောင်းလို့ရလေဘာလို့ပြည့်ရတဲ့ခါမှာပြည့်ရတော့ပါဘုန်းဆက်လိုက်ပါတော့ဒါယူဘက်ကစီမောင်းနေတယ်နော်အားလုံးပြန်ဝဲကြသလိုထုတ်ပြတာလားနော်ကိုတန်းရဒီမှာပါဆက်ရပါဗျာနော်ဒါတော့ဇာကွက်ပြန်ပြောင်းပါနော်ဘိုးဘိုးကွက်ပါဗျာ4 5နေရမှာမလို့ဟုတ်ပါဗျာအုံတုံးလေးကစားကွက်နဲ့ပြန်ကစားထားတယ်ဗျအဲ့ဒါကွက်ထားလဲဟုတ်ကဲ့ပါဟုတ်ပါ3 game ပြန်လာပါဗျတကယ်မရဘူးကွက်ထားတဲ့ဖယ်လေးတစ်ချက်တည်းနဲ့ပြန်ပြီးနော်ဒါဟေးဟာဗျဒီကွက်ကဘိုးဘိုးဖြစ်သွားပြီနော်တော်စင်းစားကွက်လုံးပေါ့ပါဗျာဟေး4 4ပြန်လာဗျာ4 4ဗျာ4 4ဖြစ်သွားပြီနော်ပွဲအချင်းနေတယ်ဗျာဟုတ်ပါပြီဗျာကိုအောင်စားပစ်ချိန်မှာအမှတ်တူ4ပါဗျာနော်ဟုတ်ကဲ့လက်ကအချီးလဲဗျာနော်ကိုကျော်လေးနဲ့39မှာဘယ်ချိန်ဘယ်လိုလေးရှိလဲဗျာနော်ကိုမင်းရောက်နေပါပြီကျွန်တော်အစီနော်39ခွင့်မှာပါကိုကြီးမရတော့ပါဘူးနော်ကိုကြီးဟေးဟေးဘီယောင်းစဲဘီယောင်းစဲဘီယောင်းစဲတော့ဘီယောင်းစဲတော့ဘီယောင်းစဲတော့ပြန်အာဂျင်တီးနားဘောလီပိုင်းကဟုတ်ကဲ့ပါဗျာနော်ကျွန်တော်ဆော်လိုက်ပါမယ်ညနေ10:00 မရှိကြပါဘူးမရှိကြပါဘူးဘယ်ကဟုတ်ပါဘူးဟုတ်ပါတယ်လားပြူကကြောက်ပါဘူးဟုတ်ပါဟုတ်ပါဟုတ်ကဲ့ပါဟုတ်ကဲ့ပါဖိုင်ကင်းကတော့မနားအပေးပါနော်အပေးတော့ကျေးဇူးတင်ပါတယ်ကျေးဇူးတို့ရတော့ဗန်းလိုက်ရမလားဘုရားတူမှတ်သာသာရီတို့တမတ်တက်သွားပြီနော်အမှတ်5 4ပါ5 4ပါအဲ့ဒါမာရီမူရောပြရကြဟေးဒီမှာ6 4ပါနော်သာသာရီဆက်ပဲနောက်တစ်လုံးထပ်ပေါက်တယ်ဗျဟာဆက်ဖို့ပြလိုက်ရနော်ပါတယ်ချင်းဝင်စားတဲ့သမီးတွေကကြောက်ပါပြီလေးခဲ့ပါဆက်ဖို့ပါဗျဒါဒီပွဲတော့ပွဲစဉ်ကတော့ပါသာအုပ်ခံပွဲဖြစ်တဲ့အတွက်ကြာမှာဖြစ်ပါတယ်နော်ဒါတော်စင်ကပူတို့တော့နောက်ကြာတယ်ကျွန်တော်တို့ထွန်းလင်းထွန်းလင်းလို့ဆော့တယ်ဆိုရင်တော့ဒီတဲ့ကြာမှာဖြစ်ပါတယ်ဗျာနော်
ရဲ့အာဃာတို့အာဃာပိုင်းအမြင်ပါလို့ဆိုတာအာဃာတွေပါဆိုတာဟုတ်တယ်ဒီတွန်းလေးပါသူတို့ကောင်းအဲကျွန်တော်စားပြီးပေါက်တယ်နော那那面啊那是吧这个我们这个是福的吧 OK 吧黑米队白马拨吧喏好给吧你拨的陪公会拨的你拨吧喏把刀看起来了啊嘞老路呀哦这么大的这么大的好给吧没黑的通通通通通通你啊嘛就那种没没没路移来吧啦多少吧？喂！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 快些吧！快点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 ！快快是三百七毛快是吧老婆子我给你把你的盘子给你妈的快是吧我的三百八但是我你那边啊老婆子我你们啊 OK 是快吧是快吧但今天啊，钓那里要把公路塞清的哟，跨清的哟，报价了。然后里面钓的没有高价吧？然后不留高嘞，是吧？就那阿米嘛了，那没细胞的，那那羊龙高嘛嘞？都。那我叫老怎么高？陆地不老。阿龙那古天那肯定属于那嘛的呗，喏。卖翻些吧。来这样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 。对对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 三人咯。好吧，那过完的给来搞嘛的咯，最重要咯，那特怕呀。好吧，好吧的，我们的大王的咯，我们的出来的不要都俺们这个就不要带来大王的咯。是哦，经典经典的，那不是经典嘛，那不属于。麦都是哦，话的喏。张大爷不要了，看哪张也不要。这边是多少元喏？两百多元，这边是多少元？这边是多少元喏？咱们摆多大了呗？喏，这个是这个吗？这单位里边就是马德里人招商嘛，喏。
ซ้องไงเลยหอกแกบาเปาะอุ๊บเปาะ2ไนซ่อบาเปาะเนาะเมสเซบันสิบบาเปาะเนาะดูดิอ่ะกูชื่อแล้วก็ไอ้มันเซเว่นเซเว่นสิบบาเซเว่นสิบเพชรตัวอีกอ่ะกูเอาพันธุ์ภิโยตีนหาเลยเปาะเนาะปลาไหลตะชิ้นนี่ก็ซาบิเปลี่ยนอยู่ท้องเลย67มาเปาะเนาะ MG เว้ยโหบะเนี่ยโอเคว่ะเดี๋ยวจะเรียกมาเดี๋ยวเราดีกว่าเล่นเต็มเนาะไอ้นี่ก็ว่าจะมาชิ้นนี้งั้นเราไปโอเคป่ะไลน์อ่ะใต้มะกองตะไล่ได้หมดป่ะอกลงရှိပါတယ်ဗျာအစင်ပြေးไลน์อ่ะဝင်ချင်တယ်အော်လာတော့သတိုင်းပိုက်ထိုးတော့တယ်ဗျာเนาะပိုက်ရောက်တော့တော့ဆောင်းလေကျွန်တော်လည်းကျွန်တော်ပွဲရမဖြစ်ပါဘူးဘာလို့လဲရှောက်မှတ်ပါဗျာကျွန်တော်လည်းကျမကြီးอ่ะใต้มะกองဗျာเนาะခါးရီနာနေတော့ကျွန်တော်ချင်းလောက်ကခဏနားလာဖြစ်ပါတယ်ဦးကျမနဲ့ပွဲရမဖြစ်သေးပါဘူးเนาะလက်ရှိမှာတော့ရှိပါတူကြီးဘာသာတော်စင်ဘက်က38ပေးလိုက်ပြီဗျာ။ဝင်ချင်းတော့လာဖြစ်ပါရဲ့ဗျာနော်ဒီဘက်မာတော့ဘာလို့ဘာလို့ဖြစ်ပါလဲဆိုတော့ဥပြောင်းတော့တပင်းမရှိလို့ပါ။ဟုတ်တယ်ဘယ်ဒီဘက်တော့တကယ်ရတာရှိတဲ့ပွဲဥပြောင်းကရုံးပြောင်းနေမှုလို့ဥပြောင်းကိုခေါ်တာပါ။ဒီပြောင်းနေချွေတယ်ဟုတ်တယ်နော်။ဆင်းရဲအပြောက်လာမျိုးနော်ဒီတော့ဟုတ်တယ်ဘေးနေတယ်ဟုတ်ကဲ့ပါဟုတ်တယ်။စောစင်ပြူဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဗျာကျေးဇူးပြုရေးဟုတ်တယ်ဟုတ်တယ်လေငါမျက်စိခွဲလာလို့ဟုတ်ပါရဲ့တော်တော်တကျကျွန်တော်အခုခက်တာဘယ်ကွင်းမှာလဲကျွန်တော်တို့နော်ထိုင်းနဲ့မြန်မာကျွန်တော်တို့ခြေပွဲအကြီးဆုံးခြေပွဲတည်ထားတဲ့ကွင်းဖြစ်ပါတယ်ဗျာနော်ကျွန်တော်တို့ခံသစ္စာတော်ချင်းကွင်းမှာကိုပြေတော့ပြောင်းနေတယ်နော်ဘဘိုးတော်မှာရှိပါတယ်ဗျာနော်အားလုံးပဲခံနဲ့တထုံချားထဲမှာဖြစ်တဲ့သစ္စာတော်စီတိုင်းမှာချင်းကွင်းဖြစ်ပါတယ်ဗျာနော်ကျွန်တော်တို့ဒါမဲ့လာမှာ17ရက်နေ့တလာပိုင်းမှာ16ရက်တော့ပေါက်နေရတယ်။ခိုင်းနှစ်ယောက်နဲ့မြန်မာနှစ်ယောက်တစ်ပွဲဆက်ပွဲပေါ့။ခိုင်းနှစ်ယောက်နဲ့မြန်မာ3ယောက်တစ်ပွဲရှိပါတယ်ဗျာနော်။ပိုက်ရေချင်ရဲ့စီမီစီကံအတိုင်းပဲဖြစ်ပါတယ်ဗျာနော်။တရားရတော့ကျွန်တော်တို့မန်းရွှေမြို့တော်ကတကယ်ကောင်းတဲ့ကစားသမားမျိုးလေးចောင်းတိုက်နဲ့တပွဲပါ။နောက်ပြီးတော့မျိုးလေးចောင်းတိုက်မှန်လေးနဲ့တပွဲအောင်နော်။အားလုံးကနှစ်ပွဲဖြစ်ပါတယ်ဗျာနော်။ဟုတ်ပါရဲ့ဗျာနော်။ဒါကြတယ်ငါမိကျေရှိတယ်။ဒါတော့လူကြီးကမိကျေတော့တောက်။ဟုတ်ပါတယ်ကိုဝင်းမဆိုရင်ထားလိုက်ပါဖောင်းပြည့်လို့မင်းကရှင်းထားပြီကျွန်တော်တွေ့တယ်ဗျာနောက်ပြည့်ကလိုက်ကြတော့ဒီနေ့ပြည့်အစီအစဉ်ဆုံးပဲဟုတ်ကဲ့ပါကျွန်တော်ကစီးနေမမီးဘူးလားစီးနေဖုန်းနေတယ်တွေ့တယ်ဟာဘယူသေးပါဦးဗျာကျွန်တော်လူမျိုးပဲလောက်တော့မှာဟုတ်ပြီစတီကော်လီမလာပါဘူးဗျာနော်ဒီနေ့ဟုတ်ပါတယ်ကျွန်တော်လေးကကောင်းပါကျွန်တော်လူမျိုးပဲလောက်တော့မှာဗျာကျွန်တော်ဘယ်လိုမှမရှာပါဘူးကျွန်တော်ဒီလိုပဲလွတ်လွတ်လပ်လပ်ပေါ့ပေါ့ပါလေသွားလာလို့ရှာနေတာကောင်းပါတယ်ဟုတ်ကဲ့ဒီနေ့ရဥပြောင်းအစီအစဉ်ဟုတ်ကဲ့ပါနော်ဒါအရင်တော့ဖြစ်တယ်ဆိုတာပြန်ဝဲမဟုတ်ပြန်ဒါခြေဝဲတွေဖြစ်တယ်နော်ဒါဒီနေ့ပြန်ဝဲဆိုတော့ပြန်ဝဲဆိုတဲ့အတိုင်းခြေဝဲတော့လူစိတ်ဝင်စားမှုနည်းပါတယ်ဗျာနော်ကိုလောဟုတ်ကဲ့ပါလူလေးကြောင်းလိုက်တန့်ဝင်နေပါဗျာနော်မင်းဟိန်းထက်ရင်အားလုံးပဲတိုင်းဝဲကိုလည်းစတင်ပြီဗျာနော်တော်နေစားပဲပါအဲ့စစ်ပါဗျာကိုအောင်တတရာပဲတင်ထားလေဗျကြာပါလေစစ်စားနေချိန်ပါဗျာနော်အဲ့ပါဗျာအာအဲ့လိုပြည့်တယ်နော်ဘယ်ကမ်းဟောတန်ကြရတာပါနော်သူတို့တန်လိုက်စုံနဲ့တွေ့ခဲ့တဲ့ကြောက်ပါတန်လိုက်စုံမမြင်ဘူးကြည့်ပါတန်လိုက်စုံကလည်းမြင်လိုက်ရပြလိုက်ဘူးမမြင်ဘူးလို့တဲ့တန်လိုက်ဆိုတော့မိမတော်ဘာလို့မမြင်ဘူးလို့ပါအေးဘူးလို့ပါဦးဘယ်လိုလဲရေးရတာကောင်းပါလားအသားလေးကတက်ချာအေးနေဖိတ်စစ်ပါဗျာအေးစစ်ပါဗျာအေးစစ်ပါဟေးဘယ်ဘက်ကပါနေမှာကိုလူရုပ်တယ်ဟုတ်ပါဘူးဟောဟောဆက်ဆက်ဘာလို့လဲကိုလူရေကျော်စီပြက်စီကလပ်စီပါအဲမတက်ကြဘူးကျော်သဘောလေးနေကြတာစစ်ပိုင်ကဒီစစ်ပိုင်ကကြောက်ပဲမှာတကယ်တော့မဟုတ်ပါဘူးဗျာမိမရှိပါရဲ့မရှိပါဘူးနော်ကိုရဲမော်ဘယ်လိုလဲ။ဟို။တို့ရရပြီလား။ဟေးစစ်ပါ။ရမလို့။ညတဲ့ပရမဝဲကြီးလား။ပရမဝဲပါပဲ။ဟောဆာသာပွဲကနောက်တစ်ပွဲက
နိုင်ဖိုက်ကွဲပါနော်ဟုတ်ပါတယ်တော်တင်းလို့ခေါ်ပေါက်တဲ့နေရာလဲရှားတယ်ဗျာနော်ကျွန်တော်ချင်းနောက်ကမှတိတ်ရှိပါဦးဒါကြောင်းလိုက်ပါရနော်တော်တင်းဟုတ်ပါတယ်တနားပြည့်ပါခုကကိုဆိုင်တာပါစားမချိန်မောအဲ့ဒီဘွယ်မင်းပြန်ရှိပါဗျာနော်ဝင်းရင်ဥရောအားလေးပါဗျာဆက်တော့ကိုယ်လေးပြည့်နေလို့ပါဗျာအာမလို့ပါဗျာကိုယ်ကြည့်နေလို့ပါဟေးဟောဆန်းအကြိုင်းဟုတ်ကဲ့ပါကိုချော်သူလေးဟောပါဟေးစစ်ပါဟောရောအေးစစ်ပါဗျာပို့ထားရဗျာစားမချိန်မှာနော်စိတ်ပါအောင်ပြန်စစိတ်အေးပါဟုတ်ကဲ့ပါဝင်ရလို့ရနော်တတိုင်းမိုးပြောင်းမိုးပြန်ချုပ်အေးလိုင်းရှဲပြီးအသေးပေးရလို့တရားမတွေ့တော့ပါဘယ်ရောက်ကုန်အိပ်ပြောင်းသွားပြီလားအေးပြောင်းကလူရွေးလုံးမဲ့တဲ့မိမကြာရင်ထုခံနေရမယ်တဲ့ဟုတ်ကဲ့ပါစောင်းရလေးနော်နောက်ကြပါဗျာတကယ်မထင်ပါနဲ့ဗျာနောက်ကြပါဗျာမကြောက်မှန်းထင်နေလို့လားဥပြောင်းကြောက်တော့ကိုအောင်တရားပဲဖမ်းရတယ်ဗျာနော်တတားကြီးတက်ချင်းနဲ့စားမပြန်ရတယ်ဗျာနော်စစ်အိတ်ပါစစ်အိတ်ပါဟုတ်ပါတယ်အဲ့လိုအသေးလေးလိုက်လေးပေးရလို့ကျေးဇူးရမ်းတင်ပါတယ်ဗျာနော်မပေးရလို့ကျမ်းမာရေးယူဆိုင်ပါဘိုးဘီရဆိုက်ပြီနေမှာမရောက်ဝင်မလို့ဟုတ်ရောမရှိဘူးကိုမလိုက်နိုင်တော့ပါအေးဟိုဒီမှာဘိုးဘီရဆိုက်ပြီတယ်ဟုတ်ပါတယ်ဆိုလင်းပါဒီပြောင်းလိုက်ရွေးဟုတ်ကဲ့ကျွန်တော်ပြောရမှာလားဟုတ်တယ်နောက်ကရကျွန်တော်လည်းစီသွားပါမယ်နော်ဘယ်လိုပြောလဲ78ပါဗျာ78 78ပါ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 
啊，你看，我讲啊，今天妈的，我直接出去，我讲啥了？啊，这家里没嘛别，我底下没嘛别吧，就那没嘛开嘛，喏，有些是家里没吧嘞，喏，都老板。我也是家里没包啦，我这管不住啦。冇，过生日嘞，那过生日呢，就那饭呢，伢嘞，别啦，就那嘞，我老板看哪里有嘞？我也没看别的吧，喏。我跟你也不弄嘞，别管我看哪嘞。ปนมาอยู่ไว้เลยดาปนมาป่วยล่ะกูอ่ะอากากูย้ายอยู่นอกเลยเนาะกูย้ายมีได้ก่อนมาเลยครับพี่ครับมั้ยจ้ะไปกูนี่มาเลยครับอ๋อเอ้ตอนนั้นสบายสบายเมียจะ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 
Oh my god. Sabe, se ma 7 8 va bene, no? 7 8 va bene. တော်မှာပဲ။ဘုရား၅၀ဆုံးအားလုံးမင်္ဂလာပါဗျာနော်။ကျွန်တော်အနှိုက်တော့ရပါဗျာနော်။ဟေး7ပါ။ 8 7ပကျွန်တော်ရိုးပါတယ်ဗျာเนาะကျွန်တော်အသက်16နှစ်လောက်တော့ကျွန်တော်ရှမ်းပြည်မန်းရှိမှနေတော့เนาะကျွန်တော်အမြင့်ကနေပြုတ်ကျထားလို့ပါเนาะခါဒံဖြစ်နေတယ်ပဲရေးပေါက်လေအေးရရည်ဆိုကျွန်တော်အရန်နာတယ်ဗျာခါကျွန်တော်အမောချင်းနေပါတယ်တော်မခတ်တာလားကျွန်တော်ပြန်ဖြစ်သွားရင်ကျွန်တော်ဘုံတွဲဘက်ခံလာတယ်အေးရရည်မှာလဲနေတယ်ဘုကအေးဘုံတွေပြုတ်ကျတာရေးရတာเนาะကျွန်တော်46ပဲဘယ်လေးရပါဗျာဘယ်လေးလားဘယ်ကြီးလားဒါဘယ်လေးပါတယ်ကျွန်တော်ငယ်တော့တက်တဲ့ချင်းသမားလေးပါဗျာเนาะနေခဲ့တာတူတူနေခဲ့တာခံလာနေရှင်ပြန်လာသူ3ယောက်ပါ Nice 7ပါပြပြတူတူပြပါတော့ Ready ပြန်ကရန်ကုန်ကဝဲလာတာပါဒီကြီးကလေအုံးလုံးတော့ဘောပြန်ဆောက်ကြံနေတယ်များဒီနေ့တော့ဝဲပါဒီမှာဘလို့အစ်စ် Nice 7ပါဗျ Nice 7ပါ
7ဖြစ်သွားပြီဗျာနော်ဟုတ်ပါတယ်ဘုရားသူလက်7ကိုကျေးဇူးပြုတင်ပါတယ်ဗျာရှက်ပြေးရတာနော်မရှက်တဲ့လူတွေကကိုယ်ကျမ်းမိုက်ကိုပြဆက်ကြပါတဲ့နော်တို့ဒီဘောတလာဦးလက်7ပါဟာဘာလို့ဒီကနေအကလူရှင်တော်လောက်အောင်ပါလဲကိုယ်လူရှင်တော်မလောက်ပါဘူးနော်ဟုတ်တယ်ဗျာနှစ်ပေါက်တယ်ဟောလို့ပါကျဘူးတလာခင်ဗျာပါရီးတယ်လို့မင်းလက်ချက်ချက်ဆရာပြောင်းတက်နေတာပါတော်ရဲ့တချင်းလေးကောင်းကြီးလေးအနေနဲ့ဆိုင်လာ7 10ဖြစ်သွားပြီပါနော်ကျွန်တော်လည်းဦးကြီးကြည့်လေဖဲကျွန်းမလေးဦးကြောင်ပြောလိုက်ပါတဲ့ပြန်လာကေမာလေးတယောက်တော့ခေါ်လာခဲ့ပါဦးကြောင်ဆရာဦးကြောင်ကိုရေးကြီးကျွန်တော်ရှောင်းတွင်းလို့ပါခေါ်လာပါမယ်တွေ့ကျောင်းနဲ့ဆက်ပြီးတော့မှမင်းရောခေါ်လာပြီးသားမယ်ပြန်နော်လက်7ပါဗျာနော်ကိုဆက်အောင်ဆက်လိုက်ကြည့်ပြီးပါနော်တော်တဲ့စာမေးဖြစ်ပါတယ်။တုံးတဲ့ကိုရန်ကုန်မှာပါဗျာနော်။တုံးတဲ့ကိုကွင်မှာပါဖေဖော်ဝါရီလေးက။ကောင်းတယ်ဗျာ။အဲ့တော့ကိုအောင်ရဲ့တက်ချင်းကတော့ဆက်ဆက်ပဲ။ဆက်ကြည့်ကြမှာပါနော်။7လက်ပါ။7လက်ပါ။ကြည့်ရှုရတယ်မှာဒိုလေးပါတယ်နော်။အလုံးဦးတိသတိတိုင်းလေးပါတယ်။လေးလေးတွေပါတယ်။ဟုတ်လားအေဂျင့်တွေပါတယ်။ဟုတ်လားအေဂျင့်တွေပါတယ်။ဟုတ်ဟုတ်ကောင်းပါရဲ့ဗျာကြာပါလေဗျာနော်နှခမ်းကြီးစိုးသွားတယ်ဗျာနော်ပထမပွဲပါနည်းနည်းလေးဗျာနော်တတိကဆက်လေးဗျာမြောင်ကလေးအောင်မွဲမခံလဲဆိုတာရှုံးနေညကြိုင်မူးမူးနေရအကုန်လုံးကဟာကြရမှာကိုတော်ပါသေးရဲ့စိတ်ကဆက်ပါမြောင်မှာစောရှိလားမနောက်ပါနဲ့နော်7တက်ပါဗျာနော်အဲဒါကိုသူပြောတဲ့အတိုင်းပါဗျာ7လက်တဲ့ရေကုန်မပိုးတော့ကွင်းမှာပါဟာဒီပါဟဲ့ဟိုကတော့တင်းဒီမျိုးပါတယ်ကနော်ဟိုရရတော့ဟိုတော်တဲ့လုံးပုံပြမျိုးလုံးကတော့ပွဲကဗမာလေကျွန်တော်ခံဝဘိုးတော်မှာပါနော်ရန်ကုန်ဘိုးတော်ရန်ကုန်မဝတ္တမတိုင်နာမှာပါပီချီပီချီပါဘူတရားတို့မဲတာတော့ဘာမဲတာမဟုတ်ဘူးနော်တွေ့တာပြောင်းနေတာမတိုင်နာပီချီပါနေလို့ပါပြုတ်ပြည့်လို့ပါပြုတ်ဝင်ကားလို့ဆိုင်ပါစစ်ပါလေပြုတ်ဘဝင်ကားမှုလို့ပါရန်ကုန်ဘိုးတော်လက်စဲပါနော်ကျိုးငါသားမလို့သေးသားပြောင်းလိုက်တာပါနော်အရင်မတိုင်ပါပါနော်ဒီဂျေဆိုတော့ပြရဲသူကသူပြန်ပြီးတော့ဖြူသွားလိုက်မယ်ဗျဆရာဒီပါအေးအော်ကပ္ပူစားပဲပြောင်းဆိုရယ်နော်7လက်ပါဗျာဟုတ်ကဲ့ပါ7လက်ပါဗျာဟုတ်ကဲ့ဆော2 250ပေါ့အလုံးမင်္ဂလာပါဗျာနော်ဆရာဒီပါအော်ဝမ်ဝမ်ကြီးအလုံးမင်္ဂလာပါကိုထွန်းတော့ဖင်ဝင်ဝင်ရတော့ဒီထဲမှာလာလာပြီးတော့ဘောလုံးလေးပြလာတော့နော်ပြရပြရဘောပါလေဗျာတော့တော်ပြန်ကြောင်းပြန်နော်ဝင်ရတယ်ဟုတ်တယ်အော်ဘူးကြီးဟုတ်တယ်ဘူးကြီးဖင်ရရတာမေးကိုကအေးမနေဘူးနော်ကိုကလူမောင်ကိုလှုပ်ရရှိရလှုပ်ပါနည်းတယ်ဗျာနော်ကောင်းနေဗျာကောင်းပါလားတာကြီးကစိတ်ဆိုးဘူးကျေးဇူးပါဟုတ်ကဲ့အောင်ပြစ်စမ်းအပြစ်နဲ့မပဲကြီးတယ်ဗျာဟုတ်ကဲ့ပါဒါကိုအောင်မနော်ဒါတက်တွေကြီးပြီမယ်မပြည့်စည်သေးပါဘူးဗျာနော်ပြည့်တယ်ဗျာဟုတ်တယ်ချဲရမဟုတ်အဲ့လိုက်ဖက်ကိုစောရသေးဘူးချဲပေါ်ရေပုံလေးနဲ့ဒီလိုက်အနိုင်ဖက်ကိုစောရသေးဘူးဖိုင်ပြီးတော့ထိုင်ပိုင်လေးဗျာနော်ဒုတိယအချဲမပေါ်တော့ဒါပထမပွဲပဲရှိပါသေးတယ်နော်ပထမပွဲဘယ်လိုနိုင်သွားလဲပထမပွဲကတော့ဆက်ဆက်ပါအလင်းကအကုန်ပဲဗျာနော်တင်လို့မရတော့ကိုဝင်ရရင်နော်ဒါကျွန်တော်ဖုံကရှိတလောက်အစမ်းကုန်ပါပဲ7လက်ပါမှာလင်းရကောင်းကောင်းနဲ့ဥပြောင်တို့နော်ခွန်င်းတို့ရထောင်ပေးတယ်ပါရှိပါတယ်အာကာတို့နော်ကျွန်တော်ဖုံသိမ့်မကောင်းတော့ပါဗျာဒီတော့ဖုံရရထက်လင်းရရင်လည်းကျွန်တော်ညမီးထုံးမှရတာမှာမီးထုံးမှရတာတန်နိုင်ဥပြောင်မစားနေတဲ့ဂျမန်ကတော့လည်းညီကိုပါအရန်ကျန်းတယ်ဟုတ်တယ်ဆောင်းတယ်လို့ဆောင်းရတော့တာကျန်းတာလားဟာကောင်းပါရာကိုအော်တာရဲရစံစားပစ်ချင်းမှာနော်ဒီကတော့ကောင်းနေဗျာနော်ကောင်းတော့ကောင်းနေမျက်စိဆက်သွားတယ်ဟုတ်အတားကြီးဒီလုံးကတော့ပရိသတ်တွေဟာကနေဟင်းနေပြုတ်သွားသေးတယ်ဗျာနော်ဟုတ်ပါဘယ်ညက်လိုက်မတွေ့လို့ဆိုရင်မင်းရဲ့တပည့်ရှိပါဘူးဟုတ်ကဲ့ဘာလို့ထိပြောင်းနေရလဲဘုခေါ်ရတဲ့ဆိုင်ရှိတယ်ဘုခေါ်ရတဲ့ဆိုင်ရှိတယ်
နောက်ပြမထွက်တော့ဘူးတင်းကုန်နေတယ်ခေါင်းရိတ်တာဘူးကတမင်းရက်နေမရှိဘူးခေါင်းရိတ်လာငါပုတ်ကုန်မယ်ငါညက်တော့ဘယ်ကကျော်လိုက်တာပါလဲတော့တော်တော်ကလေးယူခေါင်းလေးရှိမှလေးဆိုင်အဲတော့ဒါလေးဆက်ပြအားနေပါလေကိုတော့ဒီဝဲနိုင်ကတိပီသွားမို့လားဆိုတော့ကျွန်တော်ကတိပီဒီမှာမရှိဘူးဗျသွားလို့မရကျွန်တော်လူကမှောင်နေတာဖြစ်မယ်တဲ့ဟုတ်ပါတယ်ဘင်းကြီးကွဲရှိတယ်ဖျားပဲသွားဖို့ကညနေတောင်ကျွန်တော်ဖျားသွားဖို့လေရေပူစမ်းလေးစိတ်နေကတိပီမှာဆက်ဒီမှာမရှိဘူးဗျာမသွားရကြာတော့ကျွန်တော်တို့မသွားတာအာဘယ်မှာကြောင်းပြရောကျန်နေတော့သူကတော့အလင်းတင်လို့မရတော့ဘူးတဲ့ဒီကမဲနေလို့သူကနိုင်မကြောင်းလည်းမိန်သွားတာပဲဗျာလူရောင်ရပုံမဲပြီလားဟာတော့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 ညညညဆူဆူကမလေးရှိတယ်ဗျာနော်ဩမပေးမှာကျွန်တော်ရဲ့ဒီဖုန်းရဲ့ကင်မရာညာဘက်တောက်မှာရှိတယ်အဲဒီဘက်ကတော့နေရာလုံးအိမ်ချွတ်လိုက်ပြီနော်ဒါမင်္ဂလာပါနော်7 11ရှိပါတယ်တို့တို့ကျွန်တော်ဘယ်ဖြစ်တယ်လို့မပြည့်သေးဘူးဗျာအဖားဝယ်ပေးထားတယ် iPhone Pro မနဲ့တယောက်အတန်မကြားအောင်ပဲဒီမှာရရတာဒီမှာဒီမှာဒီမှာအကျွတ်ပဲလားမဟုတ်ဘူးကိုရန်ထုံးနဲ့မကြီးသူပြောဟုတ်လားဟုတ်တယ်အဖားဝယ်ပေးထားတယ် iPhone 40 Pro မကြီးနဲ့တယောက်အတန်မကြားအောင်တဲ့ဟုတ်တယ်ဝေရန်ထုံးနဲ့မဟုတ်ဘူးညားမှုလားညားမှုလားပြောနေလို့ပါဒီဘူးသားရှိတယ်နော်ဒီမှာလက်ဆက်ပါနံပါတ်ကြီးကျေးဇူးပါဆက်ပြီးတာဟုတ်ပါရှင်းပါပါဟိုးကိုသူရဲ့တေချာမှတ်ပါတဲ့ကိုသူတေချာမှတ်ပါတဲ့ဟုတ်ပါတယ်နော်ဒီမှာရေဘူးသားရှိဟုတ်ကဲ့ပါကိုဝေသားကြီးအားပေးပါနော်သားကြီးဆက်ပေးပါဒီကိုကအားပေးတဲ့ပိတ်သက်တွေကိုလာကြဥပြောင်းကပုံမေးမဲပေါက်ပေးလိုက်ပါဥပြောင်းဟောင်းကြီးပဲတယောက်တောင်တထောင်၃ယောက်ပါကျွန်တော်လိုက်မှမရောက်ဘူးဗျာကျွန်တော်က7ပါဗျာနော်ဟာနဲ့တထုံချာဘင်းကြီးဦးရှိမှာပါနော်ဘဘူးတော့တစ္ဆာလုံးကွင်းမှာပါဘာအဲ့ရမထောက်ဘူး7ပါသူလိုက်မှ KTV ရှိရသိပါတယ်ဒါအဓိကတော့မန်းနီမရှိလို့မသွားရတာပါနော်ဘဘူးကို7ပါဗျာနော်ဟိုကနေကြိုင်နေပါဦးဗျာ close 7ပါဗျာနော်နောက်တစ်လုံးပြရမှာတက်ဆမ်းပဲဟယ်လိုဇင်းမရှိနေဘူးဟုတ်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 ကောင်းတယ်ဗျာတိုင်းဆိုင်ကတော့ဖိုက်ထောက်တယ်တော့ဆာဘီချင်းော7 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 7အာကျူကြာကျူကြာလေးတွေအဲ့ဒါလေးကျူကြာကျူကြာတော်လေးချင်းစင်ရိုင်းနေရတယ်ဆရာရေစပီယာဘက်လေဟုတ်တယ်စာပေတရားတယောက်ကျော်တယောက်တိလက်ဆက်ပါဟာဒီကတော့လက်ဆက်ပါဟဲ့လက်ဆက်ပါဗျာတော်တယ်တော့တုံးမစားတာနေပါလေနော်ရောက်ပါတော့ဝမ်းဆက်ပြသွားပြီဗျာဝမ်းဆက်အော်မျိုးဝင်ဟုတ်ပါရဲ့ဗျအမေရိကပို့ရတဲ့မြင်းမှန်ဟိုချိန်တော့ပဲတော်တော်တက်သွားတယ်နော်အဲ့ဒါမှပို့တာရဲ့တက်ချင်းကိုတော်စင်ကအမေရိကပို့လိုက်တာတော်တော်ပြန်တင်ပေးတော်စင်ပို့လိုက်တာဟုတ်တယ်လေးဝင်သွားပါလေဗျလေးနဲ့လာတယ်လေးထိပါတော့အမေရိကပို့လိုက်တဲ့မြင်းမှန်ပါကုန်ပြီအဖိုင်းအာမေရတကယ်လုံးဝကြီးပါလေစတိုင်ရဲ့တကယ်ကြီးကျွန်တော်ဘေးနဲ့တွေ့တယ်အားအကြွားကြီးွားပုံတယ်ဗျာနော်ဒီဘွယ်တွေစတိုင်မျက်စိတွေပုံဝင်သွားတယ်အားကြီးကြီးဆယ်ဘောအားနဲ့အန်တန်ချင်းမကြည့်တော့ဘူးတဲ့မဲ့ပဲဖတ်တော့မယ်နော်ဖြစ်ပါလားလက်တွေရပါတယ်နော်စိုက်ပြီးပြီနော်တောင်းစားပါလားဆိုရယ်မကျွန်တော်ကတော့မျက်မျက်မြင်တယောက်ကြာလေးမှာရောင်းနေတယ်နော်ကျွန်တော်ခွဲသိပူတမ်းမှုဘယ်လိုပြောပါလဲအောင်မြင်ကြနော်အောင်မြင်သွားပါတယ်နော်ကျွန်တော်ခွဲသိပူတမ်းမှုနေရာတော့အောင်မြင်ပါတယ်နော်ကျွန်တော်စီဝိဒရဏနော်အဲ့မှာသွားပြီးတော့ပျားလာဟုတ်ကဲ့ပါအခုကျွန်တော်လိုင်စင်ရှင်းပါဖိကြီးကုန်ပြီးတော့အုတ်တော့နဲ့အိတ်လွယ်လာတာတော့ကြားနေဖြစ်ပါလေဒါပထမဘွဲပဲနော်ဒုတိယဘွဲကဒီဘွဲရှိပါသေးတယ်ပူတမ်းမှုနေရာတော့အောင်မြင်သွားတယ်ကျွန်တော်ဝမ်းသာပါတယ်နော်ငိမ့်ရေညီမလေးရေငိမ့်
ညီတာအားပေးတယ်နော်ညီမပွဲရတော့ညီကဘာလို့ပြလိုက်တယ်လဲလို့ညီကပွဲရတော့ final ကိုပွဲမလို့ရတော့ဒီကပွဲရှိပါလိမ့်မယ်နော်ဒီကပွဲလည်းဆက်လက်အားပေးပါဦးဟုတ်ပါတယ်တသားကြီးတို့အတွက်ကောင်းပါပြီနော်စာပြေတိုင်ရတော့လည်းနင့်နေအားပေးနေပါလေဥပ္ပါဟုတ်ကဲ့ဒီကိစ္စကလည်းကျော်လေးဒါပွဲကြီးကတော့အရေးရှိဖြစ်တယ်နော်ဒါတော့ရဲ့ကြီးရဲ့လူတော်မှညောင်းတယ်ဗျာနော်လာသမားကြီးတို့ဘယ်လောက်ကျော်လဲကောင်းတယ်ဗျာဒီလိုသူကကောင်းတယ်ဗျာအတင်းကြီးကလည်းမြရတယ်နော်ရဲ့ကြီးတော်တော့ကောင်းပွဲပါပွဲပြန်စတော့မှာဖြစ်ပါလေဗျာနော်11 7မှာ7မှာ1 7မှာနော်ပထမခုနကပါသိပြန်များအောင်ဗျာနော်စာပေချိန်မှာဗျာနော်7 11မှာဟုတ်ကဲ့ကိုလေးကျေဇူးတင်ကိုလေးပါဘာဒီကပြန်လာနော်ဟုတ်ကဲ့ပါကိုဇော်ရင်နော်ဒါကျွန်တော်တပည့်ပါတဲ့အတင်းကျွန်တော်အာဂျင်တီးနားအပြည့်မှာပါဒီလက်ရေးပြီးပါပြီးပါရနော်တော်တဲ့စာပေကလုံးတော့โอ้โหနော်မာယာကောင်းတော့ပိုက်တိုးသွားတယ်ဗျာနော်11မှာအဲဒါကြီးဖရမ်းမပြောကိုပြလာပြီကိုပြလာပြီအမအဲ့11မှာ11မှာဒါသာယူတမတ်ချက်တော့ရတယ်နော်ကလုံးနဲ့စပြီးတော့ဗျာနော်ဟုတ်ကဲ့ဒွေးကလည်းအားပေးတယ်ကျေးဇူးတင်ပါတယ်ဗျာဟုတ်တယ်စာပေကလုံးနဲ့ဒီနေ့လေးတော့ရှင်းပါတော့အများနဲ့တွေ့နေရမှာပါနော်谢谢各位，谢谢各位，你来忙了。卖啥东西？喂，哎吧。来，来一缸的啊，也是的。啥呗？菜吗？对了。缸头的。哎，喂嘛。喂嘛。我刚去搞。嗯。我家里边的那个嘛。အဲ့ကမီတွေ့ရတော့ဘူး9 1ပြတော့ပြီနော်ဟုတ်ပါလားရကြီးကလေးအားပေးပါတယ်ရကမီဒူးနဲ့တကြီးပြရအောင်လဲတွေ့ရပြီဟာအဲ့ဒီလိုကြီးရအောင်ကန်1ပြတော့ပြီနော်ကန်11မှာကန်11ပါဗျာနော်ကန်11ပြတော့ပြီဒီကလာနော်11ပါဗျာ11ပါဗျာနော်ကောင်းမဲ့စလိုက်ပေးပလိုက်တယ်နော်တော်စင်တော့တော့အမတ်လက်မတားလည်းဥဆောင်နေတာဖြစ်ပါလေ။ဟုတ်ကဲ့ရေးရတဲ့ကြောက်ရာနော်။ဟုတ်ကဲ့ဟုတ်ကဲ့ကြောက်ပြီးဟောကြတာ။ညာယူလက်ရေးပါပါနော်။ဘာကြတော့လက်လေးပဲမော။ဘယ်မှာနော်။ဒီကနေ့တော့ဒီကိုရရှိသေးတယ်။အဲဥပ္ပယကအတေခါးကြီးကကြီးနဲ့တော့တွေ့တယ်ဗျာ။နော်။လက်ပြန်ဟုတ်တော့တပတ်ကပါလား။ဟုတ်ပါဘူး။ဒီရပွဲရတော့ကြမ်းပဲဗျာနော်အတိုင်းဆိုင်ဆိုတော့ပြောပါဘူးနော်ဟောရင်တော့ပါမလားအဲဆုံးရှိပါဦးလက်ဝမ်းပါဗျာဒီကြောင်ဆုံးရှိလားဟာဆုံးရှိပါဦးကြည့်တော့ဗျာနော်ရှားပြီးမှတော့ကြည့်ဦးကျွန်တော်ဖမ်းညို့ပါပါဆက်ပြီးကုတ်ကြီးကျွန်တော်ပေါင်းပါလေနော်ကျွန်တော်ပြန်ဟင်ဒီလဲမလို့ပေါင်းရတော့တော့တော့ကားနဲ့ပြန်ကာလမားဆိုတော့လိုက်မလို့တော့ဆက်စားစီလို့ဟုတ်ပါဘွာအဲ့ဒါပေါ့ပါဟုတ်ဘူလီဘောလို့ဆောက်ရတော့ဘူလီဘောတိုင်းတိုင်းလားနည်းဥဒါဒါနည်းစာပြန်ရအောင်နေပဲအော်ပါဘူးအော်ပြန်လာချင်းနေပြန်လာနင်းလာတယ်တိုင်းရယ်သားစရာသားစရာနောက်မှာမြင်မှနဲ့ဟုတ်ပြန်ဝေးပြီးကြောင်ပြန်လာမယ်ဆုံးရအောင်မရအောင်အဲ့တော့ဆက်မပြေမပြောင်းဘူးဟုတ်ပါရဲ့နော်ကျန်းရည်ရနော်တသားကြီးတို့စပွန်ဆာကလက်ချက်မလာသေးဘူးလားပြန်မလာသေးပါဦးဗျာနော်ဒီနေ့တူကူကသူရူးမှပြန်လာမှာပါတက်ကြည့်ပေါ့လို့ဆိုတာဟောနာနာနာလေလောဘမလို့လေလောဘပဲဗျာ11အောပါအမေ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 အ
ေးကျန်းနေရပါတော့ level over ပါဗျာနော်အမကတကယ်ကိုချိန်နေဖြစ်သွားပြီကောင်းပါပြီโอเคပါဒါရုပ်ချောချောနဲ့เนาะဒါ iPhone 13 Pro Magic ကိုင်ရဲ့ကိုရဲတဲ့အောင်အတန်ဖြစ်ပါတယ်ဗျာเนาะအားလုံးပဲမကြိုင်းတော့သူ့ဖုန်းထဲမှာ comment ဝင်ရေးပြီးပြောလို့ရပါတယ်လက်ရှိအောင်မြင်တော်ကြားနေတဲ့ကိုကြီးရဲတဲ့အောင်ဖြစ်ပါတယ်ဗျာဒီနေ့အားတိုင်းနဲ့နားရဲ့ဖွဲတော့အားလုံးစိုက်ပြီးကစားနေတာတွေ့ရတယ်ဗျာเนาะတော့ကိုနေတယ်။နောင်ကြီးပဲရှိတယ်เนาะတော်စင်တို့ပဲအပဲထွက်ပါလေ။ဆော်ဆော်ကိုကောင်းတယ်။အစ်စ်အစ်စ်ကိုလေးပဲပါ။ဟုတ်ကဲ့ပါ။ဥပြောင်းပြောသလိုပါပဲ။ကိုအသာသာပဲဖမ်းလိုက်နိုင်ပြန်เนาะတော်စင်စားပြေကို။လေးပဲချိန်ပါဒီကဘသူတွေလဲဒီဘက်ချင်းမှာတော့ဒီမှာလဲတောင်ဦးဆရာလေးကိုတရားဆိုဥပြောင်းတတိပလိုမက်ရထအောင်ဆိုရင်ကျွန်တော်တို့ပြလာရတာတွေ့ပါပါဆရာပါအိုးနော်ဆရာပြရအောင်ဘယ်11ပါဗျာတွေ့11ပါမှာတွေ့11ပါဗျာတာရီဆက်ဘက်ကလည်းခြေတဲ့နဲ့ပြည့်နေလို့ပဲနော်73ပရိုမက်ဟုတ်ပါတယ်နော်ဒါကိုကြီးရထအောင်ခိုင်းတာပါနော်ဝန်တရားကနော်ပါပြီးတော့ဟုတ်ကဲ့ပါကိုတော်တော်ဆိုရင်ကျေးဇူးတင်ပါဗျအဲတို့ကကောက်ရတယ်လေဗန်တွဲပါဗျာလေဗန်တွဲပါကျွန်တော်လဲ iPhone 40လောက်ထွက်ရင်ကျွန်တော်ဝယ်ကင်မှာဖြစ်ပါတယ်နော် 40 လောက်ဆိုရင်ဟုတ်ကဲ့ပါကျွန်တော်ဘွယ်မရှိသေးဘူးကွာနော် 15 နဲ့ 14 နဲ့နောက်နေ့အရှိပြန်လဲဘွယ်ပဲကြည့်ရအောင် iPhone ဘယ်လောက်ရှိပါလဲနော်ဗျပြေရအောင်လေ14ရက်ရှိတယ်40လောက်ရအောင်ဝယ်ကြိုင်မယ်လေဘယ်လိုမျိုးတော့ကြအောင်မယ်လဲအဲ့ဝယ်ဦးပတ်ဆက်စုမယ်ဟောပါဗျာနော်တော်စင်မိသွားပြီဗျာမိသွားပြီနော်တော်စင်တက်ချင်တော့တာယာပဲဖမ်းထားလိုက်ဗျာဗျာပတ်ချင်းပြောက်တယ်တော်စင်ရဲ့2ထပ်ဘွား3ထပ်ဘွားခရိုးကျေးဇူးတော်လည်းပါဗျာမိနာစေရတော့ပြောတယ်ဗျာနေကျန်တယ်မဲကျိတ်တယ်ဗျာဟုတ်ကဲ့အခုကတော့ပြန်ပြီးပြရတယ်အားလုံးကျွန်တော်ခြေဝင်တော့မရဘူးဒီလိုတိုက်ကပေါ်ပြတော့နီးပြပြတော့တယ်ဗျာနော်အကြိုင်ကြိုင်ကလာမှာပါတော့တော့အကြိုင်ကြိုင်ကလာမှာအဲတန်းလိုက်ကျိုးပါနော်လုံးဝကြည့်ကောင်းလို့ပြောတာချင်းချင်းပြန်တွေ့တယ်ဗျာနိုင်ကရှုံးမပေးစေတဲ့သူကလာမှာပါနော်တွေ့တယ်ဗျာနော်တော်တဲ့ခရိုကြီးကကောင်းပါတယ်တွေ့ပါမှာအဲ့နာအငိမ့်ပဲတင်တာအငိမ့်ပဲလေဗယ်တွဲပါစားမချင်းပါလားတော့တွဲပါမယ်ဗျာတဲ့မင်းရဲ့လေဝင်လိုက်ရပါပြီဟုတ်တယ် iPhone 40လောက်နဲ့မှတောက်ကြိုက်မှာနော်အခုတော့ကျွန်တော်စုထားတာ3000ရပါပြီတိုင်းကိုစပ်ပါလေဗယ်ကပြရတယ်ဗျာ။ဒါကြားရှိမှလားတော့မသိဘူးလေ။တော့တယ်နော်။အဖွားကြီးယူမှာပါသူ။ဟာရေးပြေးပြန်ပါအခုမင်းလာပါဘူးဗျာ။ဒီနောက်ပြိဿလည်းပါပါမပြေးသမှာရေးပြေးပြန်ပါ။အာတာဒီပလိုမတီဆိုလူတိုင်းကြီးသွားတာပါ။မင်္ဂလာတော့ကောင်းနဲ့ပွဲစီရတကယ်မြင်တယ်လေ။တော့တော့မဆက်ဘဲနဲ့အားပေးရပွဲဖြစ်နေပြီဗျာ။
မော်ဒီနဲ့မော်ဒီနဲ့တမလို့လည်းမတွေ့တော့ဗျာနော်အဲကတော့ဒီကလေးမတွေ့တော့အာဒီတာတငယ်လေးတွေမတွေ့တော့တငယ်ကြီးတွေမတွေ့တော့အာဒီကာရဲ့အာဒီတာလေးအာဒီတာကားရည်နဲ့တိုင်ကလေးအောင်သေးလေးထုတ်ကြည့်ပြောပါဆိုတော့နော်အမေကယူလာလဲဆင်းလာလာပြောင်းနေတယ်နော်ရောက်တော့နှလုံးမားနေလုံးဝပေါက်ဆောင်ရောက်တယ်ဟုတ်ပါလားဘယ်လိုများရတယ်ဘူးရတာဟောကောင်းဝဲဟောကောင်းနေကိုအောင်လည်းဖမ်းတာကောင်းတယ်ကွာဒီကဲကောင်းပါလေကွာဟုတ်ပါလားဆောင်းစားကြလို့လည်းကောင်းလို့ဖမ်းလိုက်ကောင်းတယ်ကွာနော်ဝမ်းဟုတ်ပါဟုတ်ပါပါဒီကနေ့ပတ်သက်ပြီးကျွန်တော်ရေဘူးသွားယူလိုက်ပါမယ်နော်နောက်တစ်ပွဲကဒီရက်ချိသွားမယ်ပထမပွဲပါနောက်တစ်ပွဲကတော့အဖိုင်နဲ့အိုးပင်းပါဗျာရှူကမှာသာအတော်ကြီးနေပြီဟာလေကိုကိုပြောတော့မသိဘူးနော်မင်းပြောတာနော်တေတော့ဘာပဲကောမန်လေးရောဘယ်မှာလာကြည့်လေဆင်းချုပ်ကလာပြီလားတော့ကြာလေးရဆိုအရန်ပြောင်းနေရနော်ဟုတ်လားဟုတ်ကဲ့ဆိုးဆိုး40ကျော်50ကျော်လဲဟိုပါမယ်နော်ဟိုပါလေဒီကဘာကြီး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 တွဲဟုတ်ပါဗျတသားကြီးစားပဲပါတွဲဟုတ်ပါရေရပြီလားတော့ကွာတွဲပါဟုတ်တွဲပါဗျာတကယ်ဟုတ်ပွဲတကယ်ဟုတ်ကဲ့ပါမြင့်လာပြီဟုတ်တွဲပါဗျာနော်ရတဲ့အောင်တော့တကယ်အားပေးရပါရနော်ကြောက်ပါလားတော့ပါဘူးနော်ပွဲအမြဲဆိုင်လို့ပါဗျာကိုယ်စားမိပိုက်တိုးသွားတယ်ကနော်တွဲဟုတ်ပါဟုတ်တွဲဟုတ်ပါစားပြီပါဗျဟုတ်ပါဗျာတတိုင်းစားပြီတော့လုံးဓမ္မရရှိပါမယ်ဆိုရင်ဒူးစင်းပြီဗျဒီဝဲရဲ့နော်ကျဲဝဲဖြစ်သွားတယ်နေမယ်နော်အခြေဝဲဖြစ်တဲ့အတွက်လိုဝဲဖြစ်မှာနော်အချိန်ရနေတဲ့ကြာတယ်အားလုံးတင်းကြံဖြစ်ကြပါဗျာနော်အဲရမိန်းမကဆက်ဆံသူကတင်းထားလို့ပါဟုတ်တွဲပါဟုတ်ပြန်ပါဗျာစတော့ကဲစားပြပါတမဘက်ပါဦးเนาะတောင်းတုံးတာကစတိုင်းမတက်ဘူးတော့အာတီတာเนาะဟုတ်စားပြချိန်မှာတွဲဟုတ်ပါဗျာเนาะတွဲဟုတ်ပါဟုတ်လားဒီကနေ့သုံးဖို့သူတော့ပါလားလေးတော့ကောင်းလေဗျာเนาะဒီမှာတော့ဖြူလို့ဖြူဆိုလို့အဲ့ရှိပါဘူးဘယ်လိုလုပ်ရလဲတို့တော့ပြချက်ရတော့ဒီလိုလည်းကိုပြန်ကြည့်ရအောင်အားပြရတယ်ဒီလိုလည်းကျွေးထဲအဲ့လိုလာပြီးတဘောက်တက်မဟုတ်ပါဘူးနော်ကျွေးချင်းလုံးဖွဲ့တော့ကျွချက်ရည်တက်လို့ရပါရဲ့ကျွန်တော်တို့ဝင်ဘယ်ဘက်ကကျွေးချင်းလုံးဖွဲ့တော့ကျွတယ်ကျွန်တော်တို့မှာတက်ပါလားပြီးပါပြီကဟုတ်ပါဖြစ်ပါရဲ့နော်လက်အောင်စစ်သွားပဲဖြစ်ပါလေကနော်ဆွဲဆန်တော့အော်ပြတ်ဆင်းလိုက်ကွာဖြစ်ပါတယ်ကနော်ဟုတ်ကဲ့ပါကိုချစ်ပါရင်နော်ကျွန်တော်တော်ကြီးမကောင်းပါဘူးကနော်ဝေးပါနော်ဒီတော့ရှိရအဖြစ်ရရင်တော့တော်တယ်ရင်ပါဟုတ်တယ်ဟုတ်တယ်ဒီကအဖိုင်းကြီးအဖြစ်ရောက်ပဲလို့ပါတယ်ကဲမကတော့မတူလားအော်ဆိုဆင်းသွားပြီအားရတဲ့လဲဆိုင်ကနော်ဟုတ်ကဲ့ပါနော်ကိုမိုးဝေးတသားရတော့စစ်စစ်ပါကနော်အလုံးလက်အောင်ဆင်းသွားပါပြီနော်ဟာဒါပွဲကတော့ကျွန်တော်လိုက်လွင်တဲ့အချိန်ကတနအိပွဲကြော်သွားပြီပဲနော်ကြာတဲ့ကြာလာပြီကျွန်တော်ပွဲမဆောင်ရင်ဆင်မင်းလောက်အလိုရဲလိုက်လွင်ပြီးတာပါနော်အလုံးဘေကုံငံပြီးကြည့်ပေးကြတဲ့ပရိသတ်တယောက်ချင်းတိုင်းကိုခြေထုတ်အများကြီးတင်ပါတယ်ကနော်ဘာလို့လဲဆိုတော့ချုပ် Wi-Fi နဲ့ကြည့်ရလို့တချို့ကလည်းဘေးနဲ့ကြည့်ရတာဖြစ်ပါတယ်ပဲနော်တကယ်ဝါသနာပါလို့ပတ်ချက်ချင်းကိုမျက်နှာလို့အားပေးကြတဲ့ပရိသတ်တယောက်ချင်းတိုင်းကိုခြေထုတ်ပါဆက်ပြီးရမလို့ဒါတကယ်သူလည်းသူသာဖန်တယ်တကယ်ခက်လို့သူလက်အောင်ဆိုရမှာကိုရောက်ရှိလို့သာလက်အောင်ပါဗျာနော်ဘယ်ကြော်
နိုင်တော့ဘောရဲ့ထောင်ချင်းဘောရဲ့ကိုရောဘောရဲ့ကိုကြီးတော်စင်ကဘလူးကိုတမတ်ပေးလိုက်ပြီဗျအဲဒီမှာစောင်းလေးလာရောက်နေတော့စောင်းလေးမရှိလို့ဝယ်ရပြီနော်အေးစောင်းလေးဖြောင်းလေးဖြောင်းလေးရောင်းလို့မပြတော့ဒီကပရိသတ်တွေအိတ်လို့ရအောင်လို့ခါလဲကတ်ကြီးပြေချောက်ဘူးပါတတကြီးဟုတ်ပြီဗျတိုင်းနဲ့ပြန်သွားတည်ပေးကြပါလားတဲ့နော်ပြန်တော့လက်ရှိချင်းလောကမှာခဏနားယူတာပါလေသူကလည်းလိုက်လွှင့်ပြောထားတယ်နော်သူကျမိုင်မကောင်းလို့ပါကျွန်တော်မလဲလို့ဘာလဲဗျ1 lap ပါ1 lap ပါဗျာနော် 1 lap ပါဗျာနော်တော်တင်စားပြထိုးတာဖြစ်ပါတယ်ဗျဟုတ်တယ်ကိုတိုင်းတိုင်းခုထားတယ်ကိုအောင်တင်ထားတယ်ဗျအေးတိုင်းစားတချင်ရနေပြီးဆာပစ်တင်ထားပါတယ်လက်ဝဲပါဗျာတော့ဒီပွဲပြီးဟုတ်ကဲ့ပါဒါပွဲပြီးနောက်တစ်ပွဲနောက်တစ်ပွဲချိဖို့ဘေးမရှိတော့ဘေးချိလို့ရပါတယ်နော် MPD Mindtel Telino เนาะအကောင်လုံးပေါ်ရီဒူးလို့စီကပတ်သက်ချိတဲ့နီးတွေကိုကျွန်တော်ပို့ပေးပါမယ်ဟုတ်ကဲ့ပါဘေးထည့်ပြီးကိုကောင်းတော့ပါကိုရဲ့ကျောင်းသားရေအကောကဒီဟိုအသားဖွေးလို့မရအောင်เนาะအသားဖွေးတီဟားဆိုဖြစ်လာမှာမဟုတ်เนาะဒီအသားရေနဲ့ထိမ့်သိမ့်ထားတာကိုဒီလောကကြီးကိုဟဲ့ဟေ့ဒီလေအားကြလို့လားကိုကြီးတို့ငါတော့လက်ဝဲမှာပဲလက်ဝဲမှာပဲခွင့်ပါလေဟိုပါလေပထမပွဲပါအားထိတ်တော့မလာအောင်နော်အားထိတ်တော့မနက်ပြန်ရှုံးထွက်ပွဲရှိပါတယ်မနော်အားထိတ်တော့ပါစားပါဟုတ်ကဲ့ဒုတိယပွဲအနိုင်ဖိုက်ပါနော်တစ်ပွဲတော့တကယ်ကိုပေါ်တာဖိုက်နေမှာဆိုရင်တော့ဥပြောင်းကာကြီးအတင်းနဲ့ခါဝေးတင်းတော့ထိတ်တိုက်ပြေဆုံးမှုမှာတော့ရှိတယ်ဗျပွဲတင်းကတော့ထွက်ပြီးတော့ဘယ်အတင်းကတက်မလဲဆိုတော့မနေ့ကရှင်ကုန်းသာစောင့်ကြည့်ပါတကယ်ပြောင်းအတင်းနှစ်တင်းတွေ့တယ်ဆိုပေမဲ့လည်းတကယ်ကြည့်ကောင်းတဲ့ပွဲစဉ်တွေဖြစ်မှာပါနော်အဲ့ပွဲကတော့လက်ခွားမှာတယ်ဟုတ်လဲအပရမဆုဆိုတဲ့အရာတွေဟိုတော့အားလုံးလိုချင်ကြတာယူပဲနော်ဒါပေမဲ့တကယ်လည်းဖြစ်ပေမဲ့လည်းအနိုင်မခံရှုံးမပြေးစိတ်နဲ့ဒီပွဲမှာမြင်တွေ့ရမယ်နော်မနေ့ပြန်စောင့်ကြည့်ပေးပါไอ้โฮเทลมาเยกุ้ยเนี่ยฟุ้ยๆเนี่ยดูจีเนี่ยหลุเปี่ยวเนาะแล้วถ้าเปลี่ยนเปียวป่ะเนาะตนเรามาไลฟ์ขึ้นเลยหลุป่ะเนาะไม่ต้านไหนหลุตนก็มาลีนานี่เปียว11 over 11ซ่าล่ะป่ะเนาะอารมณ์มั้ย11 over ครับอันนี้โดปาบาเปียวเนาะไปเลยเนี่ยมาครับชื่อเนี่ยชื่อไปเอาหลุแหละโอเค1哦เออวะโบโลขึ้นมาว่ะเนาะกูว่าโกอองตอดิชั่วตะตายาไปพั้นได้ป่ะเนาะตอดิมีไว้ป่ะโกติโกโกติโกมา2 1ขึ้นตัวอยู่ป่ะเนาะตอดิเกโกก็มาแล้วกูซ้อมก็อยู่มันน่ะเนี่ย10นาทีป่วยซ่ามาขึ้นมาได้ป่ะเนาะตอดิตะมาอยู่ดิตะตะตายกว่าတော့17หมดป่ะกูอ่ะเออมาดาวไว้ดาวเนี่ยโอเคป่ะป่ะเนาะ4ลาไปဆိုရင်တော့ลောင်းလို့ရပါပြီชิตัวละเปลี่ยนเลยดิป่วยอ่ะไปเนี่ยกูจะมาแจ้งให้เลยကိုကြီးနဲ့မျိုးလေးကျောင်းလိုက်ခင်းနဲ့တိုးနေပြန်ခွေးရဒီကွက်ကခါးရောင်းလိုက်ဆေးပါပါတော့ကြည့်ရခွေးရတော့ဒီကြိုက်ကြိုက်ရောကြီးဆောက်ပါတယ်ဒီမှာလုံးမများဘဲနဲ့နေမဆောက်တတ်တာဟုတ်ပြန်လာတော့ကဆောက်တယ်လို့လားလို့ဆောက်တယ်လားတို့မှလည်းအများကြီးပဲပြရဆောက်တော့ဆောက်တယ်ဆောက်တယ်ဘာလို့ရှိတော့ကိုကြီးလည်းဟိုလည်းပုံးနေကြည့်တော့မဟုတ်ပါဘူးအာလုံးလုံးလုံး level 12ပါ level 12ပါနော်ပွဲရတဲ့ဒီနေ့ session ရတဲ့မြင်းလိုက်ကြားလိုက်မြင်းလိုက်ကြားလိုက်ဒီလိုပြန်လာအာမင်းပြန်ကဲမတတရဲ့ save ထိုးပြီးဒီကအမ်မီလနဲ့ပြန်ပါပွဲပါအဲဘိုးတော့ပွဲပါနော်တစ္ဆာတော့ဒီတိုင်းပါပါပွဲပါပါတတတဲ့ပုတ်သွားပြီပွဲ level ပါဗျာနော်အပေးပါတယ်ခက်ချင်ပါတယ်ဗျာဟုတ်ကဲ့ပါကိုနေအောင်ရေနော်လေးလေးပါခလေးလေးခတ်ပါရဲ့နော်တော်စင်းလုံးနောက်ပါလေရက်တောင်ခတ်ပေးနေပါလေကျော်ကိုတော်စင်းချုပ်ချုပ်ဝင်းဝင်းဆုပ်ကြီးကိုကြိုက်တယ်သူတို့လိုင်းလွင်နေတဲ့လူတွေရင်ခိုးနေပါဗျာဘယ်လောက်ကြီးခတ်တာလဲပတ်သက်ကြောင်းအေးပြီပဲချပါလေဗျာတော်စင်းဆက်ပြီးစီးဖို့ပတ်တူချတယ်တရင်ဝင်နေတာဗျာဟုတ်ပါမှာတော်တော်ကြီးဗျာချောက်ပါဗျာနော်ဆက်ပြီးတော့လေးပဲမှာလမ်းကြီးလိုက်တာဝင်းလို့နေဗျာနော်စီးဖို့ပတ်တူချတယ်ဟုတ်ဝဲခိုင်းနေမှာလာတော့ပါဘူးဟုတ်လည်းပြမှာပဲကြည့်ကြည့်နေဟုတ်တယ်ဗျခိုင်းနေမှာလာတော့ပါဘူးနော်ကိုထုလည်းညာအော်လေးဝိုင်းသွားပြီးတော့ကတော့မရင်နေပြနေပါဗျဒီတင်နာမှာတဲလေးပဲပါတင်းကြည့်တော့မသိဘူးလောလောပုံစံထုတ်ကြည့်တဲ့သိမ်းဟမ်ဘယ်တိမ
ตาอภัยไปแล้วใช่เอ้าอุ๊ยเอาตุบีหน้าถ่ายตีถ่ายตีไปได้เลยก็เออโหตัดส่วนไปมาเนาะอย่าเจ๊งเลยเสร็จเลยอภัยได้เลยเหรอไอ้เหรอมีเนาะเอ้ยตีก็ตีจริงก็ตีโหเลยงาไปตุ๊ดๆหน่อยตุ๊ดๆลงเนี่ยแหละเออหมอเนาะวาดนาบาลุเนาะไอ้วาดนาไปไม่ตุ๊ดมั้ยอจุ๊ยไปครับลุงเนี่ยงาไอ้เจ้าจ๋าอยู่แล้วเออกูนอกละเสร็จมาเนาะดีกล้วยมาส่งมาครับพลงกล้วยมาไอ้เนี่ยมีมาเนี่ยหมอล่ะอีอ่ะเนาะเอ้ยอย
သမားကိုမေးမှသိမှာပါကိုရဲကိုရေနော်သမားတော့ဟုတ်စီသမားတော့ဆက်ဆက်ပါဝဲဆောက်ရယ်နော်ဟုတ်ဝဲမှာဟုတ်ဝဲပါလက်သမီးနဲ့ဆက်ဝဲကိုရွှေစပယ်နဲ့စပယ်နော်ဟုတ်ဝဲပါနော်ဝဲဆောက်တဲ့ဟုတ်ကဲ့ ဖွဲစားတော့သမင်းဆက်တဲ့လူတွေကအခုချိန်ဆိုသမင်းတော့စားပြီးသွားလောက်ပြီလေ။ဖွဲတကယ်ကိုကြာသွားပြီနော်။ 1 point မှာ 1 point ပါ။ဟောပါရဲ့။ဒီပြန်လို့ရအောင်ကိုယ်တိုင်ပါပဲ။တော်သေးချုပ်ကညံနေပြစပီတားထွက်တယ်။လူရတဲ့ပြုံးနေလို့ပါ။တော်သေးစပီထည့်ထိုးတာဗျာနော်။ဟမ်။ဘာတော့လဲ။ပြုံးလေမတော်ပါဘူးဗျာနော်ဝိုင်းဝမ်းပါဝိုင်းဝမ်းပါဗျာအဲ့ဒါရင်ငါပတ်မရှိရင်ကိုစိုးရင်ငါပတ်မရှိဘူးဗျာလောပါလေ14နဲ့17ကိုတော်သေးစာပဲနဲ့ပဲအဆုံးတက်သွားမှလည်းကြည့်ရတော့ဗျာနော်အတိအကံကိုလေးဟုတ်လေကောင်းပါဗျာဘာမှကြည့်တာဘာမှမဟုတ်ဘူးခံဝေးအဲ့နှခမ်းမွေးနှခမ်းမွေးတော့အောင်တော့အခမ်းမွေးဆိုပါကုန်းတုံးပြီးဝေရပြည့်ပြည့်တက်ကြလို့ရောက်လာရောက်လာကိုင်းရတယ်ရောင်းနေနော်ခါရအလကားတော့မရဘူးတစ်ထုပ်ကိုကိုင်းရ3000ပါဟုတ်ကဲ့ဟုတ်ကဲ့ဥပ္ပဒနာတော့ဟုတ်ကဲ့ခေါင်းဆောင်မှာတော့ဆိုင်ကမရှိလားဆိုင်ရတော့မရဘူးခါမရှိရဆိုင်ရနေတာဆိုင်ရတော့ဘယ်လိုလဲဘယ်လိုလဲဒီကောင်ကြီးခေါင်းဆောင်လို့ရတယ်ဟာဘယ်ဆိုရမလို့ရောက်ရှိပါညာနော်အိုးအဲ့ဒါဟုတ်ပါဘူးဟိုးပြီးသွားပြီဟောဟောလိုလာညာလို့ပါ။ဟုတ်ပါတော့ဒီတော့တသားကြီးတော့ဘောင်းပါရဆောင်းနေတယ်နော်။တသားကြီးရဲ့ပြက်ချင်းကိုတော်တယ်လို့ဆယ်နေကပြီးရဲ့ကနော်ဝမ်ပွက်ပါပဲနော်။မဟုတ်ဘူးအဲ့အောင်တောင်းတဲ့ကိုဘန်းမှဖြစ်တော့ဘာလို့လဲဆိုတော့ဒီမှာဘယ်ဘက်တယောက်ညာဘက်တယောက်ရင်ကွန်းထဲမှာတယောက်နဲ့အကုန်လုံးကကျွန်တော်နဲ့ပတ်သက်တဲ့လူတွေကြီးပဲနော်အကုန်လုံးကမိပါပြီဗျာ point ဝမ်းပါ point ဝမ်းပါဗျာနော်အချောင်းတိုက်ကြီးကထပ်ပြီးတော့အဲ့လိုမျိုးကျွန်တော်ကောင်မလေးအချောင်းကိုမဲ့မယ်ဆိုတော့ကျွန်တော်ဘန်းမှာနော်တောင်းတိုက်လဲတော်တင်ကချင်းတင်နိုင်မဖွင့်ဘူးနော်အဓိကတင်နိုင်တစ်ခုရှိပါတယ်နော်ကျွန်တော်ဖွင့်ပါလားတော်တင်အခုသူတင်နိုင်တည်နေရဘယ်နှမလဲဆိုတာသူအဓိကပြောနေတာပြီးပါရဲ့ဗျာတော်တင်လို့မမီးပြရဦးကနော်ဒီလိုလည်းမမီးဘူးပြောပါဘာမှဆောင်းလားဒီဘွဲတော့ဘွဲပါနော်ဒီရဘွဲတော့ရှိပါသေးတယ်ဗျာဒီရဘွဲနှစ်ဖိုက်ဘွဲရှိပါသေးတယ်ဒီဘွဲပွိုင်မှာဒီဘွဲပွိုင်မှာမဟုတ်ဘူးတော့တော့တော့ညာဒီချင်းတင်တယ်တော့သူဖွင့်မှာမဟုတ်ပါဘူးเนาะအဓိကသူစွန့်ကျင်တဲ့တင်တယ်ဖွင့်မှာပါမင်းရေဘွဲပြောအပိုင်းကြီးမျိုးလေးကြောင်းနဲ့မမြင်တာကြာပြီတဲ့ဟုတ်ကန့်ဝင်နေပါเนาะမျိုးလေးကြောင်းနဲ့ဟုတ်လားတော့ကန့်ဝင်နေဗျာเนาะမျိုးလေးကတော့အခုဟုတ်တယ်ကိုယ်နော်ကိုစီရကျွန်တော်အဲ့တော့အဲတောင်းတဲ့ကိုနောက်တစ်ခါကျရင်ကျွန်တော်သူကောမန့်ရေးတဲ့အချိန်ကျတော့ဘန်းမယ်ဖြစ်နေနော်မကြညာကတိကသွားရေးအိပ်ပြောနေတာမဟုတ်ဘူးကပူကဖိုက်လို့ရပါတယ်နော်ကပူရဲ့တက်ချင်းကတော်စင်းလောက်ကြီးရမှုမရှိတဲ့အတွက်တော်စင်းကိုဖိုက်ခိုင်းတာပဲပွိုင်းဝမ်းပါဗျပွိုင်းဝမ်းပါအေးဒီပွဲပါတော့ခံပြီးတော့ဖိုင်နယ်အိုပန်ရဲ့ပွဲကျရင်ပိုကြည့်ကောင်းမယ်ဗျနော်ပွိုင်းဝမ်းပါပွိုင်းဝမ်းပါပါလေ11ပါပါလေ white 11ရှုံးထွက်ပြီးွားရင်ကို8တင်းကကိုရှုံးထွက်တယ်ရယ်နောက်လျှောက်နော်ဒါ quarter final ပြီးွားရင်တော့ semi final ပါ4တင်းပဲကျန်မှာနော်4တင်းကတော့ပထမဒုတိယတတိယဆက်ရိုးရပါနော်အဲ့4တင်းကျန်မှာအဲ့ဒါပြန်ရွှေးပါဗျာနော်ရှုံးထွက်ပြီးတော့ထွက်ရှုံးပွဲပါမယ်နော်ဟုတ်ဘူးတို့လားနောက်ကားလို့ပြေး1 point ပါနောက်ပွဲလေတော့အဲ့ကိုကောက်ပေါ်ပြီးတော့ဖယ်ခိုင်းမှာပါနော်ငါကတော့11 point ပါဟုတ်ပါလေကြာပါလေကတော့နာပါသားအခန်းပွဲဖြစ်တဲ့အတွက်ကျေးဇူးပါဘုရားဘာသာရတော့တမက်ရမယ်အလုံးတော့
ไปโจ้ตัวละขึ้นมาเลยเนาะด่าไอ้โอ้เราเนาะไปที่อุ้งว่าเลยเนาะด่าเซจิแม่เต็งไปนานเลยมาเนาะไม่ยอมไม่ชูเลยขึ้นตัวเลยจ้าใส่ลูกช้างมุจองเลยขึ้นไหนมาเลยเนาะด่าพอกันดีละกันจ้าโอเคดีแล้วเจ๊ดีแล้วเจ๊ดีแล้วโอเคมาเจ๊ดีแล้วมาเอาไปมาเจ้าหลานเจ้าหนูเลยขอมาเนาะว้าวเนี่ยนะว้าวเนี่ยนะจ้าวได้ไม่เยอะเนาะตอนนี้ไฟนอลดิพุ่งมาแล้วครับโยมจ้ามาเลยครับโลโซโลตอนนี้พิซซ่าเลย